စတုထအချိန်မြောက်တရားစခန်းသူတရားမြောက်နေ့ဒီနေ့တည်းရဲ့အမတ္တဒါနဓမ္မဒါနတရားအလိုပြည့်စုံကြတဲ့လူရှင်မိသားစုများမှာယေရှုမိဘမြာအယေရှုရဲ့ဒေါက်တာတိတာအောင်နဲ့သမီးအင်းမုတ်တဲ့ဒီကနေ့မိဘဘုရားတို့ထေမှာယေရှုရဲ့ဒေါက်တာကျော်ကျော်ရန်တကညာမှာဖြစ်ကြတဲ့ဒေါက်တာကျော်ကျော်မခကိဟံမမခင်ဆိုရမိသားစုတို့တို့ကိုမောင်ဟံမဆိုးစိုးကမိသားစုနဲ့ဒေါက်တာတို့တို့မှပေါင်းစုလို့ကောင်းမှုပြုတော့ဘုရားရှင်ရဲ့ဆုံးမဖြစ်ပါဒါဆိုဘုရားရှင်ရဲ့ဒေဝင်ခြင်းကဘာတသိပါရမီဖြည့်ပြီးပြီးတော့ဓမ္မခန္ဓာပေါင်း7045ဝါကာလကြောင့်ဟောတော်မူခဲ့တယ်လူ25ဝကာလကြောင်ဟောတော်မူခဲ့တဲ့တရားတော်ဘုံဓမ္မခန္ဓာဘုံ7400တို့တစ်ခုဖြစ်တယ်။မာဝရတန်ယုပါဠိတော်သစ္စာတန်ယုကမေဃတန်ယုကလာရှိတယ်။အညင်္ဂလဘုဟုသုတ်တံကိုရှင်းခံပြီးတော့သစ္စာတရားဤဟောကြားနာကြားကြီးညိုချမှာဖြစ်တယ်။တရားမောင်းမှန်တရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ဤကိုယ်တော်မဆာကိုယ်တော်တန်တာဗုဒ္ဓံဥတ္တိပေါ်များကြမြေရှင်မုံနဲ့တရင်းတို့စံပေတော်မူနေတဲ့ဘုရားရှင်ကိုအာယုံပြုပြီးလက်အောင်ရှိတာမိမှာကာယကံကုသိုလ်မနောကံကုသိုလ်ဖြစ်ပါသည်ဒေဇောဒေဝံတံကံညညဗရံဗရံဓမ္မဝဘောကရောဘေဒံနိဗ္ဗာန်ဩတ္တစဒုက္ခရကရံနာထုံးဤဘုံဘုံငါဘုကေယနာနေမရှမ်းငင်းမြန်းသူဤဘုံသာညာတဆုဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြည်သည်ကာရောဉ္ဇဏတ္တဝခမင်းစင်ရဲ့ခြင်းကိုလောကီမြင့်မြတ်သနာတော်မူလတော်မှာကရုဏာတော်သည်ဒေဝလီတော်မချောင်းသာအောင်ခါကာထထနှုတ်သောအသည့်ဖြစ်၏ကရောမယာတနိဗ္ဗာန်မြင့်မြတ်ဤလောအနိယောက်လည်းယေမြန်မာပြည်ယနေ့ဘံကုန်ဟောဒေဇံတေဘုရမေယျေဘုံဘွေတံပဲဆွန်ခွာ၏ဒုက္ခရတံသူမြတ်မကြံအောင်ထူးခြားလွန်ကဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုကရကရံတော်လေးသည်ချေကိဉ္စကံတသိညာထိမ့်သိရင်စင့်စင်ဖြစ်ခြင်းတော်မူလည်းခြင်းပါရဒံဘုရဘံတို့၏အကျိုးကိုအဝဟောကိုစင်ရမှုလည်းနယုရှုလည်းရဲ့အမှုပါလုံးယူဆောင်တော်မူခဲ့ပါတော့ဓမ္မကဝန္တမြတ်ကိုကေငါ့ကိုကေဝိငါ့နယ်ဝရှမ်းလူမြတ်များသူဤဘုရားရတ္တဆုဖြစ်တော်မူသောထိုဘုရားချင်းကိုယ်တော်မြတ်ကြီးကိုမြာမာကတရားဟောတရားနာဖြစ်ကြကုန်သောသံတော်သမီးတော်ဘုရားတော်တော်တို့သည်နမောကာယဝစီမနောရှိနေယဣဇလေမြေကျောင်းလက်ဆောင်ဟောကရှီခိုဥက္ကဋ္ဌဘာတော်တိမြတ်စွာဘုရားဘုရားဣဒိနသစ္စာဝစီမိသံနုဿံဘောတုပြင်ဝိဩမံဘဝစီသစ္စာပဏိသဇဂတဘုဘဘဒရစေပူဇောညတောဘုသောစေတနာတရားဆုံးတို့ကြောင့်သံဃိမိမိကျက်ပြမြတ်ပြုပတိကမိဥဒ္ဓမှုဆုံးလေးပြကုန်သောပါဏိနောယိနေယခုအမတ္တဒါနဓမ္မတမဓမ္မပူဇာတရားလိုပြီးတို့ကြောင့်ကုန်သောမိသားစုများနဲ့ယောဂီသူတော်ကောင်းများယဂဝေယဂဝေသံဃိမိနေသောဘုရေသံဃာဘိနေသူဘိနေသံဃာတိုင်းသူတိုင်းသားများနိုင်ငံတော်နိုင်ငံသားများအဘာဝေဝေဝန္တေဒီယံရှင်ရှင်ပြေစကိုရှိကင်သောမျိုးစီတို့ဖြင့်ကြည်ချုံနိုင်ကြပါစေ။အညမင်းရှင်ရှင်ကိတ္တဂရတိယောသာသနာကျိုးလောကကျိုးကိုဝိမောင်းပြီးတော့ဆောင်ရွက်နိုင်ကြပါစေ။ဘုမင်္ဂဇာယောဘိမဂောဥပမန္တဉ္ဇောသုံးမြေတိဘုရေဝိညာတန်တုပိညာမေဝိမေတ္တကတုကင်းစင်လင်းကြောင့်နိုင်ကြပါစေ။သမ္မာအန္တရာယသုခိဝိကံတေယံယောမတေယုရေဝိညာဉ်သံဃိယောကေနိကြပါသိ။လောကံပုချံသာမေချံသောဘိနမချံသာလူရေမြင့်မြတ်လာတော်သောမေချံသာဘောချံသာနိဗ္ဗာန်ချံသာကိုယင်းဤသည့်ဆက်ရောက်နိုင်အောင်
Chô dạ á đông nè dạ dê gong ya tà đi. Priya bộ nhạc đã xoay thay bí đọc. Thầy ăn nà chạm, thầy ăn nà lô tuyên chạm. Hãy nè cảm xin thầy nhạc thầy. Mẹ sau bây giờ xin nhé. Cảm ơn là sư bí đẹp nè mà sư lạc cảm mà quý vị ngàn tốt đẹp. Thì sư lạc cảm mà quý vị ngàn tốt đẹp mà. Ambi wa de da ba ambi wa de ti yesu da da ba yesu de ti karong ka da ba karong karo ti adana ra da adana de ti mani da ba mani ti pose da ba pose ti lo mi inga do yodi de de bo bo de je me no de bo bo me no je bu zo de bo bo bu zo je ayodi bu de bo bo yodi bu je အလုံးစုံမြင့်တဲ့ပုဂ္ဂိုလ်လေးနဲ့ဒီမြင့်တဲ့ပုဂ္ဂိုလ်မြင့်လို့ချင်းပုဂ္ဂိုလ်တို့သည်ဒုစရဏတတ္တိချောင်းလောဒီနကမေနကာယသာပိတံပရမရဏဒုက္ခတိသက်ကံလောကဥပပိစိတိဘုသောကောင်းမျိုးတို့ဖြင့်ပြုလုပ်တဲ့ပုဂ္ဂိုလ်များဟာပြည်လုံးသွားခဲ့ခြင်းသိရှိတော်တဲ့ကိုယ်တော်တတ္တိချောင်းဒုက္ခတိဘဝရောက်ရလိမ့်မယ်ဒိဉ္ဇလုံးဒုလောကကိုပြန်လည်ပြီးရောက်လာမယ်ဆိုရင်တဇိမနုတ္တရအဂိစ္စတိယတယနာဘုဆာကိုလီနောဟောတိဒုလောကမှာဖြစ်လာရင်မိဘယရဏသောမရှိကတ္တမိဘဘကိလေရှားသာကြောဝတဲ့အိမ်ဒီကိုဖြစ်ရတတ်တယ်ဒီစေရဏကဒါဆိုရင်ယံယံပြန်လိုက်အဘိဝါဒိတဗ္ဗနာအဘိဝါဒိတိပြဇုဒတဗ္ဗအပုဇုတိတိကရောကတဗ္ဗအကရောကရောတိမာနိတဗ္ဗအမာနိရိပုဇိတတအပုဇိတိအဘိဝါဒိတဗ္ဗယောတိတေယောတိတေပူဇောတိပူဇောတေသောပုဂ္ဂိုလ်အပူဇိတိပူဇော်မှုရှိဘူးပြစ္ဆုတတဗ္ဗခေယောကျောတောတေဘုဒ္ဓောအပိစ္ဆုတေတိကျိုးဆုံးမှုမပြုဘူးအာသနယတ္တံတေနိယထိန်တိပိဋကတေပုဂ္ဂိုလ်တို့ကိုအနိအာသနတိတိနိယတေမပြုဘူးအာဂရုံကတ္တမံဂရုံကတ္တမံအလိယံပြုလိုက်တဲ့ပုဂ္ဂိုလ်တို့အာဂရုံကရုံတိအလိအမြာမပြုဖို့မာနတ္တမံမြင်လို့တဲ့ပုဂ္ဂိုလ်ကိုအမာနေတိမမြင်လို့ဘူးဘုဇိတ္တမံဘုဇောတိဘုဇောတဲ့သောဘယတေသံဃာမိဘဆရာသမားတို့ကိုအဘုဇိတိဘုဇောမှုမရှိဘူးသောတေနကမေနကာယသံဘိရံပါရမရဏဒုက္ခတေဝိနိဗ္ဗာန်ဥပပစ္စတိထိုကဲ့သို့မယောမတိမင်းမကြမလို့တဲ့ပုဂ္ဂိုလ်ကြီးကမတိကူစားတဲ့ကူစားမှုမရှိအလေးမြတ်ပြုတဲ့ပုအလေးမြတ်မပြုဘူးထုံပုဂ္ဂိုလ်တို့သည်တဲ့သေလုံသွားခဲ့သည့်ရှိသောဝိနိဗ္ဗာန်ဘုံဘေကြောင့်ရောက်ပြီးသောနေရညာအပေတို့နေတိပရဥပပစ္စတိကဲ့ရောက်ရပါပြီသောတေနကာမေနကာယသမေနပရမဏဒုက္ခတိဝိနိဗ္ဗာန်ဥပပစ္စတိတေဝိနိဗ္ဗာန်ကိုဖြူပဲကြောက်တဲ့ဘဝဝိနိဗ္ဗာန်ဘေးတော့ဖြူပဲကြောက်တဲ့နေရာပုံပစ္စံနဲ့တဖြစ်ရတဲ့ဘဝလေးဘာဖြစ်ရတယ်တဲ့မေယုဂျုံနဲ့ရောက်ရတဲ့တကယ်လို့လူလောကကြီးပြန်လည်ပြီးရောက်လာမြင်ဒါစီမနုဿတအာဂိတိယတ္တတာနိစ္စကိုရင်းတော်ဟောတိမနုဿတယေလူပြည်လောကဘုရင်တော်သာစီအာဂိစရိတကယ်လို့ပြန်ပြီးတော့ရောက်ချီလာကြမယ်ဆိုရင်ယတ္တံဒါဂျင်းနီယနိယထံတော်၌နိစ္စကိုရင်းတော်ဘယမတိတရားမတိသံဃာမတိမိစ္ဆာဒိဋ္ဌိအိစေရလုံးဘာသောအိမ်ဟောဒီဟောချမတိဖြစ်ရတတ်ပါ၏
ဒါဆိုတော့ကံမဝိမင်္ဂသုတ်တော်မှာသုဘဝိမင်္ဂကိုမြတ်စွာဘုရားဟောတော်မူသုဘလူလင်ကဩရှင်တော်ဗုဒ္ဓတရားတော်ပုဂ္ဂိုလ်ဒီအမျိုးမြန်ပြီးတရားတော်ပုဂ္ဂိုလ်ဒီအမျိုးဥဒ္ဓဘာကြောင့်လဲဘုရားမြေသည်ယောသည်တဲ့ပုဂ္ဂိုလ်ယောသည်မှုမရှိမလေးစားတဲ့လင်းစားတဲ့လင်းစားမှုမရှိတဲ့ပုဂ္ဂိုလ်အယုအမျိုးရုပ်တဲ့ဘဝမှာဖြစ်တယ်ယောဂီတဲ့ပုဂ္ဂိုလ်ကိုဒီလင်းစားခြင်းမြင်တွေ့တဲ့ပုဂ္ဂိုလ်မြင်တွေ့တဲ့ပုဂ္ဂိုလ်ဒီအမျိုးမြန်တဲ့ဘဝဝဖြစ်ရတတ်တယ်ဘုရားဗုဒ္ဓရှင်ညာတတ်တဲ့အတိုင်းဝိမာလူဖြစ်ပြီးတခြားပုဂ္ဂိုလ်တွေပညာမဲ့တဲ့ကွာဖြစ်လာခြင်းသည်ဘုရားကောင်းကြီးရဲ့ဆုံးဆုံးမတော်တရားတို့မျိုးကိုနာယူမသားမှုရှိဘုရားကောင်းကြီးရဲ့ဆုံးမတဲ့တရားမျိုးများတို့မျိုးကိုနာယူမှုအခြင်းပုဒ်သာတွေမင်းကြီးခြင်းမရှိထို့ပုဂ္ဂိုလ်တို့သည်ပညာမဲ့တရားတွေနားလို့မသိရတဲ့တိအောင်တရားတွေနဲ့တရားတွေစဉ်းသင်းမှုမြတ်ပုဂ္ဂိုလ်တို့သည်ဒါနမချင်းရသည်ရှိတော့ပြည့်မြတ်တဲ့ပုဂ္ဂိုလ်အတိုင်းဝဲမှာဖြစ်ရတဲ့တည်းပြည့်ရတဲ့ပုဂ္ဂိုလ်ဖြစ်ရတယ်ချမ်းသာတဲ့စည်ရတာနဲ့အဲ့ဒါလိုပေကံဆောင်ခြင်းမရှိစည်ရပေကံဆောင်ခြင်းမရှိတဲ့ပုဂ္ဂိုလ်ချမ်းသာတယ်ဒီလိုပုဂ္ဂိုလ်တွေကြည့်ပါလားအလိုလိုချမ်းသာပြီးသားအမြင်မျိုးလာကြတဲ့ကောကဝိပဿနာကြတဲ့ကောချမ်းချမ်းသာသာရှိပြီးသားဘာမှပင်တော့လို့ဆရာမလို့အတိတ်ကသိကောင်းအတိတ်ကိုယ်ပါရမီကောင်းတဲ့ပုဂ္ဂိုလ်ကြီးရဲ့ဘဝသက်ကောင်းတဲ့သားရဲ့ဘာမှဒီပင်ပန်းမချာစရာမလိုဘူးဘယ်လိုနည်းဆက်တဲ့ယန္တကမိသားစုတည်းရှိအဲ့ဒီပင်ပန်းမမလို့ရသူကမန်နေဂျာမိဘတွေလက်ထက်ကပဲလို့လာခဲ့တယ်လို့လောကကြီးသူကမန်နေဂျာတွေနဲ့မိဘတွေလက်ထက်ကပဲအဲ့ဒီမန်နေဂျာတွေကိုယ်တည်းဒီမန်နေဂျာတွေနဲ့အားလုံးတို့လုံးလိုက်ပါဆိုမနေကြလာပြီးတို့တိုင်းမင်းစုပြီးတက်ကောင်းတတ်တာလေးပစ္စည်းတွေပြည့်စုံတယ်။ဟောဒီကံကောင်းတယ်။တို့ကမြို့ပေါ်လာတဲ့သံသမီးတွေကလည်းပဲအတိတ်ကံကောင်းများရောဟာဆရာဝန်ကြီးကြီးပဲဖြစ်ကြတယ်။ကံကောင်းတာပြောအတိတ်ကံပြောတယ်အတိတ်ကအတိတ်ဘောပါရမီကောင်းတဲ့ပုဂ္ဂိုလ်ဒီပစ္စည်းပါမှာအကျိုးကြီးကောင်းကြ။အဲလိုမျိုးကအတုပါဒီကကံမကောင်းဘူးဆိုရင်တော့ဘဝမှာပစ္စည်းပါမှာလည်းအကျိုးတော့မကောင်းဘူး။ဒါကိုစေရနာကိုထံသို့ပြန်လာတယ်ဆို။ဒါကြောင့်မလို့သစ္စာဘက်ကတတိတိတတိတံပါကံတူသောအကျိုးပေးတယ်။မကောင်းတဲ့အကြောင်းမကောင်းတဲ့အကျိုးကောင်းတဲ့အကြောင်းကောင်းတဲ့အကျိုးသူတော်ကောင်းကြီးတွေပေါင်းသိခွင့်ရခဲ့တဲ့ပုဂ္ဂိုလ်တွေကသူတော်ကောင်းကြီးတွေပြန်ပြီးတော့ပေါင်းသိခွင့်ရပြုခွင့်ရသူတော်ကောင်းကြီးတို့ရဲ့ဆုံဆုံးမတဲ့တရားတော်မြတ်ကိုနာခွင့်ရကျင့်သုံးခွင့်ရသွားတဲ့အတွေ့အကြုံတဝါမီတဝါပါရမီယဉ်ကျေးတဲ့အရိယာနေပယ်တဲ့ကိုရောက်ရှိလာကြရအင်းဒီတရားနာနေကြတဲ့ယောဂီသူတော်ကောင်းများသူအတိတ်ကဘဝပါရမီကောင်းတယ်သောဘုရားဆုဆုံးမတဲ့တရားတော်ဥတ္တရာတော်ရှိမြေတေကဟောပြီလို့ခန္ဓာညာရောက်တဲ့တရားလေးတွေကိုနာယူလို့မှတ်သားလို့သုံးသပ်လို့စဉ်းကျင်ခွင့်ရသည်တဲ့ပြီးတော့ဒီတရားလေးကိုနားထောင်တတ်တဲ့နားပါတယ်ဗျာနားပါဖို့တဲ့လို့တဲ့မဟုတ်ဆရာတော်ကြီးမင်းတို့အင်းမင်းကြီးကိုနားပါဖို့လို့ရဟဆရာတော်ကြီးကမင်းတို့နားပါရဲ့လားပါပါတယ်ဗျာနာဆိုတာကွာတဲ့ဒီလိုတကြီးလေးဘာလို့ဖွဲ့စည်းတာဒီနေရုပ်ကိုပြောတာမဟုတ်ဘူးဟာဉာဏ်နာကိုပြောတရားတွေနားထောင်တဲ့များကိုနားထောင်ခြင်းနဲ့နမ်းတရားကံလေးတရားစကားလေးကိုနားထောင်တဲ့နမ်းပါဘူးလို့လည်းလူတိုင်းနားမပါဘူးဟာမှန်တာပေါ့လူကြီးတွေများကြီးရှိတာမင်းဒီမျိုးမှာဆိုလည်းမြန်မာမိသားစုများကြီးပါဘူးသမမယောနေဘယ်ညိုထိုးတာပေါ့ဟိုဘာကိစ္စညာကိစ္စအဲဒါကိစ္စဒီကိုကိစ္စတွေထိုးဒီကိစ္စတွေဟိုမအားဘူးဘာကိစ္စပြင်းနာကများတဲ့မအားတာကနေဒီတရားတော်တရားအထုံးမဲ့ဆိုကြောက်လို့ဒီတရားတဲ့နှုတ်မတဏှာတော့ထိုင်ရမှာတခါနဲ့စဉ်းစားကြည့်ပြီးတော့အမှန်လေးလေးလေး
နှလုံးတော်ရက်သွားမဲ့အတိုင်းအဲ့ဒါလို့တခါတော့ရန်ကုန်မှာရောင်းမိတယောက်ရောက်လာဘွန်းတို့နယ်ကတဲ့ရှိစီရည်ဒီလိုအထုံးရမယ်အကြောင်းကိုဝန်ဆောင်ဘက်ကပြောတယ်ဘယ်လိုသူကလာတာနဲ့စိမ်းကြောင်မသွင်းသေးဘူးဘယ်နဲ့ချိန်တော့တရားနိုင်တရားထိုင်ရတရားထိုင်ရဘယ်နဲ့ချိန်တော့တရားထိုင်ရလဲဥပမာစိမ်းသွားကြည့်တော့စိမ်းကြောင်မသွင်းခဲ့ဘူးချစ်ချင်းပြန်အမှန်လေအဲ့လိုဆိုတရားကြည့်ရဲ့အဲ့ဒါတော့ဒီကိုစေနာမွဲတာဟုတ်လားသူ့ကိုပြောလို့များသူအတိတ်ကမကောင်းဘူးလေအတိတ်ကပါရမီဓာတ်ကံဒီကုသိုလ်ကောင်းကိုပြုလုပ်လို့တော့စေနာတရာဓာတ်မရှိဘူးစေနာကုသိုလ်ဓာတ်ကလေးသူ့မှာပါရမီဓာတ်ကံမပါတဲ့အခါကလာအရိယာသူတော်ကောင်းတွေကဘယ်လိုဟောဖျားချင်းဘယ်လိုဟောအဲ့အတိတ်ကသာဝကမဟာကသာဝကကြီးဘယ်လိုဟောဟောဘယ်တော့မှတရားနာခြင်းနဲ့စိတ်မရှိဘူးပါရမီတက်မှာပါပဲနားမပါတာတရားတွေနားထောင်တတ်တဲ့နားဆိုတာလူတိုင်းမှာမပါဘူးလူတိုင်းမရှိမရှိဘူးဒါလည်းဆိုဘုရားကဒီတူတော်မူရားကိုနားထောင်လို့တဲ့ပုဂ္ဂိုလ်ကဘယ်လောက်ထိရှိတယ်လဲဆိုတရားမှာ90ခုညာကိုင်းတော့ကမရှိဘူးတဲ့ဒီ9999ယောက်ဒီတရားနဲ့အလောင်းဝေးတယ်တယောက်မှတသိန်းမှမှတယောက်ပဲလူတသိန်းလောက်မှမှတယောက်ပါရှိတာတဲ့သူတော်ကောင်းတရားနဲ့နေတဲ့ပုဂ္ဂိုလ်ဒီတရားနဲ့တွေ့ထိတဲ့ပုဂ္ဂိုလ်တယောက်ကလည်းဘုရားထပ်ပေါ်တယ်တပိမိတ်ညာလုံးကလည်းလူတသိန်းတွေလို့ယူဝါကိုလူတယောက်ပြန်ဖြစ်ဖို့ခက်တယ်ညာတသိန်းတွေလို့ညာသားညာသမီးတယောက်ပြန်ဖြစ်ဖို့ခက်တယ်ဘာလို့လဲဆိုတော့လောကမှာလူတွေဟာမနဲ့မောလိုက်ကွလောဘဒေါသမောဟမာမနာအိတ်တမင်းစီဓာတိနဲ့အာဟုတုနဲ့လုံထွေးလုံထွေးလုံထွေးလို့ဒီဓာတ်နဲ့ကြီးကြီးနဲ့အသက်ကြီးကြီးပြီးတော့မပြောလင်းမဲ့ပြောနေတဲ့အသေးပွင့်ရွေးရခြံသားမျိုးတို့ခြံသားတို့ခြာရင်ခွင့်ရင်းနဲ့အသက်ကြီးကြီးကိုလုံလင်းကြိုင်ဤနှကိုအသက်ကြီးဇရာဒုက္ခလာရောက်ပြီးတော့နောက်ဆုံးသင်ရင်းကျဲဝင်ဆင်ကြရတဲ့ရင်နောက်ကဘာတခုမှယူမသွားနိုင်ဘူးစလိုက်တာတက္ကရုံးကတပည့်တယောက်ပြောရဒီနိုင်ငံမှာတပည့်တယောက်သူတို့ကဆရာဝန်ကြီးဆိုတော့မိသားစု3ယောက်ဘုရားလိုဆရာဝန်ဖြစ်အစည်းအဝေးအားရရတာပေါ့ပတ်စံညာကြီးရရရတဲ့အိမ်ကြီးဝဲ6ဝယ်နေတော့ရတယ်အဲကောင်လို့မင်းတို့ငယ်တော့အမေကတပည့်လေးတို့တရားစကံဖွင့်မယ်နော်တရားစကံဖွင့်တော့မယ်ဆိုမိကွာဟိုထောင်းနေပါလိမ့်မပြောဘူးဒီတရားစကံမကြည်တာလေးဒီမှာတရားနေရတော့တာလည်းမင်းအဲ့ဒီမှာသာသနာအတွက်မင်းလှူပါလားကုသိုလ်လုပ်ပါလားကွာမင်းတို့လုံးဒီကုသိုလ်နဲ့မင်းတို့ကစေနာမမှုတယ်နော်အတိတ်ကံကုသိုလ်ကောင်းလို့ရှိတော့မင်းတို့ကုသိုလ်မလုပ်နဲ့ကုသိုလ်ချမ်းသာတဲ့ဘဝပြည့်စုံအဲ့လိုတည်းဆက်လောက်ဝင်ထားတယ်ဒီကျေလုံးဝင်ထားတယ်အဲ့ဒါလေးကိုဒီကုသိုလ်သာသနာမှာကုသိုလ်လုပ်ဖို့စိတ်ဝင်စားဘူးအလုပ်ဖို့လည်းဖြစ်တယ်တုံးတော့ဘုလို့ဆိုလို့ရှိရင်သူအသိဉာဏ်နဲ့နည်းနည်းပါမယ်တရားစကားဖွင့်တော့မယ်ဆိုအမြဲတမ်းလို့900စီလို့မင်းတို့နဲ့ဟိုလူနဲ့ဘသူကပြည့်စုံတဲ့ကြီးစားအဲ့လိုကစင်းရဲတယ်မပြည့်စုံဒါပေမဲ့တရားစကံဝင်တယ်မှာမတ်တီကိုဆိုပြီးတော့ငါရံလို့တဲ့အဲ့ဒီမတ်တီကသာဝရပရိသတ်ကိုဖြစ်ကြလိုက်တယ်အနာဂတ်မှာလူဒီကြောက်တဲ့ကြီးထင်းသိဖို့ယုံကြည်ဒီရည်အလူလည်းဖြစ်တယ်ပါမိလူလည်းဖြစ်တယ်ပါနာမကျမ်းနဲ့တန်ဃာတော်နဲ့နာမကျမ်းဖြစ်လို့ဒီအဲ့ဒီမှာစေကုသဖို့ဒီပေါ့ကုသိုလ်ဖြစ်စီရတယ်အဲ့ဒါစုထားတာပရိသတ်ပဲကဲ့သို့ဟာသူပြောရဒါပေမဲ့ဘုံဘုံကြီးနဲ့လေဒီတိုင်းမှာပြန်သွားအဲ့ဒါပြောရတယ်စေတနာမွေးရင်ကံမွေးအကျိုးပေးမွေးတယ်အတိတ်ကံကောင်းလို့ပစ္စုပန်ဘဝမှာဘဝပြည့်စုံတယ်ပစ္စုပန်ဘဝမှာဒီကုသိုလ်ကောင်းကိုထပ်ထပ်ပြီးတော့မကြိုးစားခဲ့လို့ဆိုရင်အနာဂတ်ဘဝမှာမျက်နှာငရတယ်အနာဂတ်ဘဝမျက်နှာငရအဲ့ဒါကိုဒီကြောင့်နဲ့ပတ်သက်ပြီးတော့ဝိသကခကျောင်းတကာမှာဘ
ဘုရားကကြောင်းအမှန်ကြီးကအကြောင်းမှမဖြစ်ခင်မှာအိမ်တော်ကြွားတို့ရဲ့ယောက်ျားမကြီးကမိစ္ဆာတိတိဒိဋ္ဌိတေကတော်ကြီးကိုကိုးကွယ်တယ်ဒိဋ္ဌိတေကတော်ကြီးကိုကိုးကွယ်တော့ဘာကုသူမှာသံဃာတော်နဲ့ပတ်သည်ရှင်းမှရက်ဆွမ်းရဘုသမတော်လို့တရားနဲ့ဆောင်ကြည့်တယ်ဘာမှမလုပ်သံဃာတော်လည်းဆွမ်းရတယ်အိမ်တယ်လို့ဒီကလာမှာသုံးရင်းနည်းလို့ရောက်တဲ့နေကြတော့ဝိဒါခံလေးကသူကသောတာပန်ကိုခွန်နေတဲ့အရွယ်ကပါသောတာပန်တည်ထားတယ်။တန်ရာတော်လေးကိုအောက်ဆင်းပြီးတော့အပေါ်တဲ့အိမ်မော်တဲ့ကမဟုတ်ဘူးအောက်ဆင်းပြီးတော့လေကတော်တင်ကရှင်မင်းတော်လို့တမီးတော်ရဲ့အဖေရောက်ကမှအဖေကြီးသည်အစာဟောင်းကစားပြီးအစာသည်မရှိပါဗျာ။ရှင်မင်းရဲ့အသီးခံတော်မူကြပါဖင်ကတော့ဆုံးပါဗျာ။အစာဟောင်းရှိပြီအစာတည်းမရှိဘူးခင်ဗျာအဲ့ဒါပြောလို့အဲ့ဒါမိဂရတတိကြီးကဩအစာဟောင်းရှိပြီအစာတည်းမရှိငါ့ကိုမစင်နဲ့နှိမ့်ပြတဲ့ကောင်မလေးရှင်းမကိုညှို့ထားအဲ့ဒါနဲ့တနည်းတော့ရှင်းကလာဒီကိစ္စနဲ့ပတ်သက်ပြီးပြဿနာဖြစ်မေစာတိတိကိုဆုံးကဆုံးကပို့ဆိုပြီးတော့မိဂရတတိယသူ့ရဲ့ဘုရားတွေဘောသူ့ရဲ့ယဟန္တာတွေကိုအဝေါ်မှုနဲ့တကတော်ကြီးတွေအိမ်ရောက်လာအိမ်ရောက်လာတော့ဝိသကလေးကဟောအရိယာသူတော်ကောင်းတဲ့ရှိတဲ့ပုဂ္ဂိုလ်ဆိုတော့စိတ်ထဲမှာအလုံးကြည်ညိုတတ်တရာရှိဒါပေမဲ့အဝေါ်မှုနဲ့တကတော်ကြီးတွေကိုယဟန္တာလို့သူတို့ကပြောတော့ထွေးပြေဘုရားကရှင်းနေနောက်ဖိတ်ဝင်သွားတာဒီတိုင်းကိုမကြည့်တော့ကိုလုံးကြီးကြီးဒီကိုအဲ့ဒါလေးကိုများဆိုတော့အခုကြည့်ခြင်းနေရှိတယ်အခုအိန္ဒိယနိုင်ငံမှာသာခြင်းဘုံကြီးတွေရှိဘောဘောဒီတိုင်းအဲ့ဒါကိုဟာဆိုပြီးတော့ညခန်းနဲ့ဝင်ပြီးတော့ဒီဒီတက္ကသိုလ်ကြီးကအဲ့ဒါမြင်လိုက်တော့မိဂရတတိနာလို့မင်းတို့အိမ်မှာဖတ်ရောင်းနေလို့ဖတ်တယ်ပြီဖတ်တယ်ပြီမင်းစာရိတ်လေးရောက်နေပြီမင်းလေးအမေပြောနေတာကလုပ်တာသူကပြောနေတာပြောတာအဲဒီတော့ရှင်ဘုရားတို့တဲ့တပည့်တော်ရဲ့သမီးကမလိမ်မို့မလိမ်မရောက်ဒါလည်းသိမှာမကြသေးလို့ခွန်လာတော်မူကြပါဦးခွန်လာနိုင်ဘူးဒါတို့ဒုက္ခပြုဖို့ဒုက္ခစတာပဲဒါဆိုပြီးတော့ရှင်ဘုရားဒုက္ခတရားကိုရှင်းဆောင်တယ်ရှင်အိညာဓမ္မစာဝေပြန်သွားတာမင်းစာရိတ်လေးဒီတကတော်ကြီးတွေဘုရားပဲမြန်သွားစိတ်မကောင်းဖြစ်တာပေါ့သူယဟန္တာကြီးရှိတယ်မင်းစားပဲမြန်သွားတော့ဒေါသဖြစ်တယ်ညာနေကြတော့ဒါရောရှင်မရောခေါ်တယ်သူသားကိုပြောတယ်ပေါ့မင်းမိန်မလေးဒီလိုပြောတယ်ကွာဒီလိုပြောတယ်အဲပြောတာပေါ့လေသူသားကိုဖိလို့တဲ့ပုဂ္ဂိုလ်ကအဲ့ဒါတော့ပုဂ္ဂိုလ်ကလည်းပဲတွင်တဲ့ဝေခံတဲ့ဝေမှာအိမ်မဒီလိုလုပ်တာဟုတ်ပါလေကျမတို့ကိုးကွယ်တဲ့ယဟန္တာဒီကလေအင်္ဂလိပ်နဲ့ပြည့်စုံတယ်ဝတ္တရအဝတ်စားကလုံးချင်းရှိတဲ့အင်္ဂလိပ်ရှိအင်္ဂလိပ်ကသံဝရဒီလမ်းနဲ့ပြည့်စုံပါတယ်မောင်ဒါကယဟန္တာလို့ခေါ်အခုဒီယဟန္တာဆိုတော့ကျမမကြည့်နိုင်ဘူးဘာမှသူတို့စီဝဲမတော်ဖြစ်ဘူးဆုံးဘဝရဝိဇ္ဇာနိဂတ်တွေလုံးတဲ့ကဒါလေးတွေမစိတ်ဝင်စားဘူးဘာလဲညာလေးပေါ့သူချက်ချင်းပဲဟိုအတတ်မဲ့ဖြတ်မဲ့လုပ်တာဒါကင်ပြီးတော့နောက်နောက်ပြောမလားမပြောဘူးလားနေတော့ဘုရားကိုအခုဝယ်နေပြောကျမကိုတတ်လိုက်လည်းဘုမဓမ္မတင်ထားတာနော်ဘုဒ္ဓသရဏကိစ္စမိဓမ္မသရဏကိစ္စသံဃာသရဏကိစ္စမိဆိုတာဘလို့တတ်သိဆက်ဆုံးဓာတ်လို့ကြငါမှားပါဘူးငါသူတော်ကောင်းမှကိုငါပြန်မှန်းတကလုံးပုံလာတာကိုသူကဓာတ်ကံပဲတကလုံးတုံပြီလာတာလူတရားကဝင်စည်းတယ်လို့ဖြစ်နေအဲ့ဒါနဲ့ဓာတ်ထွက်ကြပြီးတော့သူ့ဖေတံပြေးတယ်အဖေကြီးခုနကဝိညာကဟာလေသူတော်ကောင်းမှလေးပါကျွန်ုပ်ကိုယ်တိုင်ဒီလိုလိုစမ်းသပ်လို့ဒါရင်အတွက်တော့မှကျွန်တော်ဓာတ်တင်ပြီးထားခဲ့ကျွန်တော်တကယ်လို့ပါဗျာဆက်ဆက်တုံပြီးတော့ကျွန်တော်ကြောက်စိတ်ဝင်လာ
အဲ့ဒါဒူးချောက်ပြီးတော့လက်အောက်တော့လက်အောက်တော့ရှိမိတယ်သူမိမဘယ်တော့မှဒီလိုမလုပ်တော့ဘူးအဖေဒီကြီးကမနေဘူးဆိုကျွန်တော်တို့မနေဘူးအဲ့လိုပြောတော့ငါသားရဲ့အဲ့လိုလည်းမဟုတ်ပါဘူးကွာခေါ်လိုက်ခေါ်လိုက်ဆိုသူမိမရောက်လာသမီးဘယ်လိုလုပ်ရုံးချောင်ပြောပြတာအဖေမိတယ်သမီးတို့ကိုယ်ကိုယ်နဲ့တည်းဖန်ဆင်းရှင်ကိုယ်ပဲပါလို့လည်းမပြောဘူးတမန်တော်ဘုရားရဲ့ဆုံးမတရားကိုအဖေကိုယ်တိုင်နာယီမှတ်သားမယ်ဆိုပြီးအဖေဒီမှာပါကျွန်တော်ဒီစီးတော့မစီးတော့ပါဘူးငါတို့ဘယ်ကိုယ်ပဲပါငါတို့ဘယ်ကဘယ်လိုတကောကြီးတဲ့ဘုန်းကြီးတဲ့တော့ဘယ်တော့မှမစီးရဘူးအဖေတကယ်အလိုရှိတာဖရဲကျွန်မပင်ပေးလို့တမီးပင်ပေးလို့ရပါတယ်ဒါဆိုရင်ဘယ်ရှင်ကမလဲရှင်တန်ခါဖယောင်းမတန်ခါ900လို့ရှိဆွမ်းတူချင်းနေ။ကောင်းပြီ။ချစ်ချင်းပဲ။အခန်းထဲဝင်နေနန္ဒာယီနဲ့ယေရှုတဲ့ဝိဒါကံတော်ဝိဒါကဖယောင်းပိန်ကုန်လေ။နန္ဒာယီနဲ့ယေရှုတာအမွေနတ်တန်နဲ့ယေရှုတန်သာရှင်ပြီးတော့ကောင်းရင်ကိုတပည့်ခဲလို့ယူပြီးတော့ပန်းလေးလို့ပြီးပြီးတော့ဖယောင်းရှိတော်မူတဲ့နေရာကိုလှမ်းပြီးတော့ပင်။ဘုရားသမီးတော်ဤတခါပါမြတ်စွာဘုရားရဲ့သမီးတော်ပါတမီးတော်သည်မြတ်စွာတိတိရောက်နေတဲ့တိတာမြတ်စွာဘုရားမြတ်စွာဘုရားနဲ့တန်ခါတော်ရှိနေ900လို့မနည်းဖြင့်ဘုရားသမီးတော်ရဲ့အိမ်ကိုဆုံးဖို့ပြီးကြွတော်မူပါမြတ်စွာဘုရားတမီးတော်ရှိမတော်မူပါမနောဒုတိယဝင်လူမှုတော်ပြင်းတယ်ဗျာဘုရားရဲ့ရှိမဘုရားဘုရားပေါ့ညောင်ညမ်းစွာတိဖြစ်နေတဲ့ပါရမီကုသိုလ်ကောင်းမှုတော်ဘုရားရှိမပန်းဆန်ကြီးဖြစ်နေပေါ့ပြီးတော့ဖြစ်နေတယ်ဘန်ကေပန်းဆန်ကြီးဖြစ်နေဘန်ကေတက်ကြီးနဲ့တော့ဖြစ်နေတာအဲတော့တော့မိုးလင်းခါနေကြတော့တခါတည်းတတိလာကြတာပေါ့သူ့ဖေလဲပါတယ်ဒါတော့တပြီးတော့ဆုံးကပ်ဖို့တဲ့သူပဲသူလူရင်ကဥတယ်ပေါ့လေတတိတီဘရင်ကငါဆုံးပင်ထားပြီးပြီပင်ထားပြီးပြီအရှင်ကဘုသူမတတိယဆီကဘုသူမမရောက်သေးဘူးလေ။ကျောင်းနေပြီသူ့ဖေပြောတယ်။တဲ့သမီးဝိညာဂံဒီကြီးညကကာလမှာငါဖျက်ကိုပြင်။ဒီနေ့မနေ့ကစောစောကနေပြီးတန်ဃာတော်များ900ပေးတာလည်းပြောတော့မယ်။အိုးဖေလို့တဲ့ပုဂ္ဂိုလ်ပြောလိုက်တာငါသမီး။ငါရဲ့တငယ်ချင်းဟာမစ္ဆာတိတိဒီနေ့မင်းစားရည်ကတမာတိဖြစ်တော်မှာပါလားပြောလို့ငါသမီးသိတော်ရင်စီယုံကောင်းအဲ့ဒါနဲ့လူရင်းပြောရတော့မြတ်စွာဘုရားကြွားလို့ဆောင်းရင်ဖုံးခွင်းလို့သူ့ကိုတရားစကားတွေဟောလိုက်တဲ့ကမှာမိဂါရတတိကြီးဟာနံပါတ်1ကံရဲ့ဂျိုးပြီးကိုဟောတယ်ကုသကံတတိအကုသကံတတိမကောင်းသောအကုသကံရဲ့ကံမကောင်းသောအကုသဝစီကံမကောင်းသောအကုသမသောကံတို့သည်ကိုပြုသောကံကိုထာတို့ပြန်လာကိုယ်ကတိုင်းကံကိုပြီးတော့ဝစီယံကိုပြီးတော့မနောကံကိုစီကိုပြန်လာမယ်။တိရဲကျိုးကိုပြီးတဲ့အကြောင်းပြီးတော့မှတန်တာဒီလသုဒ္ဓဇဂတိဉာဏ်ဒီဩဒပတို့တို့ရောဥစ္စာရဲ့ခုနပါလို့ခေါ်လိုက်တယ်။ချစ်ချင်းမဲ့မင်္ဂလာတရည်ကြီးဖယက်ချင်းရဲ့အသံတော်မြတ်ကိုနာယူမဲ့သားရချင်းအကြည့်ကိုလုံးလုံးကြွလာတဲ့ဆိုလိုက်ကြဲကွာအတိတ်ပါရမီတော့သူ့မှာပါပြီးသား။သူတော်မိဘတွေကမစ္ဆာဒိဋ္ဌိဆိုတော့မစ္ဆာဒိဋ္ဌိကိုကိုယ်ပဲနေရတာ။ဘယ်နဲ့တွေ့ရင်ချစ်ချင်းနဲ့ဆုချက်မှာတုံ့နှောင်းကိုဒီခံစားရတယ်။သောတာပန်ဖြစ်တယ်။မိဂါရတထေကြီးသောတာပန်ဖြစ်တယ်။တထေကိုယ်တော်လည်းသောတာပန်ဖြစ်တယ်။ဝိသကအမျိုးသားလေးနဲ့ပုံညာဝရဏကြီးလည်းသောတာပန်ဖြစ်တယ်။ဟာကြည်စမ်းသောတာပန်ဖြစ်တဲ့ခါမှာသမီးချင်းမကိုဘယနာခေါ်ရနခေါ်ပြီးတော့ချစ်ချင်းမြတ်ဒီလိုစီယုံစာတွေအကုန်လုံးပြဲပြောင်းတယ်ငါသမီးတဲ့လားမိမိဒီဝင်ပြီးဝန်တာလုံးလို့ဒီနေ့ဒီနေ့ကတည်းကငါသမီးစိတ်တန်းညဘုရားရှင်သာသနာတော်မြတ်ကိုယူပါတော့ရှင်မမန္တကြီးဖေးကိုယ်နဲ့ရှင်မဒီနေ့ကစပြီးတော့သမီးအရာကနေပြီးတော့အမေအရာဖြစ်ကိုတတ်မှတ်ပေးပါချစ်ချင်းမဲ့သမီးရဲ့ရင်းငွေပေါ်တက်ပြီးတော့ခလေးက
အမေနောက်ဆုံးတော့အဲ့ဒီရေနောက်ဘဝတို့နှစ်ခုနဲ့တည်ပြီးဒီညစာကိုသမီးနေကိုအမေဖြစ်တယ်။ထားပါရဲ့။ဘာသာမီးပေးတာမှစမ်းတယ်၊ကျွေးတာပဲစမ်းတော့မယ်။ဒီပစ္စည်းပဲနဲ့အဖေပဲနဲ့ပစ္စည်းမှန်တယ်များဒီငါသမီးစိတ်တိုင်းကြအတုံးကြီးပါ။သမီးကျွေးတာတော့ပဲစမ်းတော့မယ်။ဂျေဇုဆက်ရတာဗျာ။မေစာဒိဋ္ဌိကသမာဓိဖြစ်သွားကြ။ အဲ့ဒါပါရမီတတ်တယ်စီယုံအလောင်းကောင်းတယ်သို့တော့သူကရပ်တော်ဘုရားဆုံးမတဲ့တရားတော်သူကကြုံမစီယုံဘူးအဖေသိတယ်အဖေညောဘုရားနဲ့တို့ဘုရားဆုံးမကိုနိုင်မှန်သားကြတဲ့ရှိကအဖေနားလည်းသွားဘူးသမီးစီယုံစရာမလိုဘူးသမီးတို့ဘုရားရှင်ကိုစီယုံစရာမလိုဘူးအဖေကိုယ်တိုင်ကိုယ်ပတ်ကြည့်အဖေကိုယ်တိုင်ရှင်းကပ်ကြည့်တရားကိုနာကြည့်ရင်သိပါလိမ့်မယ်လို့ ဝိဒါခံကျောင်းတက္ကမအလောင်းပေါ်အဲ့ဒါနောက်ဆုံးမှာတော့ကျောင်းတက္ကမကြီးဟိုးသူကမာလကတန်းစာကြီးကိုတောင်းမမိကြံခဲ့တဲ့အဲ့ဒါသွားယူခွင့်လည်းချင်အာနန္ဒသိန်းသာအဲ့ဒါကိုယ်ကိုဝယ်ပဲပုဂ္ဂိုလ်မရှိဘူးနှစ်ဆက်ကွန်ကြွေတံပိုးရှိတာနှစ်ဆက်ကွန်ကြွေတံပိုးရှိတဲ့ဒီပစ္စည်းတွေမာလကတန်းစာကြီးဝယ်ပဲပုဂ္ဂိုလ်မျိုးကိုယ့်ဟာကိုယ်ဝယ်ကိုယ့်ဟာကိုယ်ဝယ်ပြီ
ပြောပြဆိုလိုတာကဒါကဘုရားရှင်အစိုးမတရားတော်ကိုနိုင်ယူခဲ့ရတဲ့ပုဂ္ဂိုလ်တို့ဒီနှလုံးသွင်းခဲ့ရတဲ့ပုဂ္ဂိုလ်တို့ဒီနှလုံးသားဟာကြည်လင်သက်ရှင်ပြီးတော့အကုသိုလ်တရားတွေပါကဘယ်ဘုံဘဝမှာမသိနိုင်တဲ့အရိယာတို့ဒီတဲ့အရိယာသူတော်ကောင်းတရားကိုရရှိနိုင်ရင်ဒီဘုရားအစိုးမအဲတော့ဘုရားအစိုးမဩဝါဒကိုမုတ်ချမသိကျင့်သုံးပြီးမှအမှန်မုတ်ချချမ်းသာရ၏အဲ့တော့ဘုရားအစိုးမတဲ့တရားတော်မျိုးကိုကိုယ်တိုင်ကိုယ်ကနိုင်ခြင်းမှတ်သားခြင်းသုံးသပ်စီရင်ပွားများအထောက်ခြင်းကြောင့်စိတ်ထဲမှာဘာဖြစ်လဲကြည်လင်သင်ခြင်းလားဒီတရားနဲ့ပတ်သက်ပြီးမဆောင်ဘုရားရဲ့ဇေတဝါရှင်ကြောင့်ကိအောင်မွေးလို့စံပြောတော်မူတဲ့နေ့တည်းမှာရဟန်းတော်တစ်ပါးကဥဆောင်ပြီးတော့သံဃာပရိသတ်မြေကုန်းကြီးမပရိသတ်အမျိုးသမီးအမျိုးသားအမျိုးသမီးပရိသတ်၄ပါးတို့ကိုမဆောင်ပြောတော်မူခဲ့သံဃာတော်တစ်ပါးကဥဆောင်ပြီးဘုရားကိုဆောင်ထားပါတယ်မဆောင်ဘုရားတဏှိမှုရာဂတရားဤမရှိရကျင်းရမို့ဒေါသတရားတွေချုပ်ငြိရပြေပြေနေမို့လို့မောဟမဟာမောဟတရားတွေမရှိတဲ့တရားဟာဘယ်နည်းရဘယ်နည်းရလို့ခေါ်ပါတယ်ဗျာညစောဗျာဘရကေကေယောတိဒေါသကေယောတိမောဟိကေယောတိကတမောနုခောပတိဗန္ဒီဘုဒ္ဓလိုလေအကြီးမားလာသောသောသုံးလောကဒုရသဗ္ဗညုတာမြတ်စွာဘုရားရာဂကေယိတမေနေတမုဆိုတဲ့ရာဂတရားတွေချုပ်ငြိယုတ်သိင်းခြင်းသဘောဒေါသကေယခတံကျောင်းနာလာသောသောဒေါသတရားတွေချုပ်ငြိတဲ့သဘောမောဂံယောတိမိမောမှုတရားတွေချုပ်ငြိယုတ်သိင်းတဲ့သဘောဒီကတမန်တို့ဘောပဲတရားခေါ်ပါသလဲဘုရားရှင်ကယဟန်တို့ဘေလူတန္တရာကိုပြည့်လို့ရင်းနဲ့မိလျောင်းနဲ့အောင်ယဟန်တို့ပြန်သားယဟန်ရာဂေကေယဒုဗေကေယမောဟေကေယတိရာဂတောသမောဟေတေချုပ်ငြိယုံသိင်းခြင်းတရားသည်နိဗ္ဗာန်နံမိတိနိဗ္ဗာန်နံမိတိနိဗ္ဗာန်ဟူ၍မှအာငံရသည်ဝရမိမိတော်မူ၏ယတ္တနာမိသဘုမိသအတိသောဥပါရုဇတိယန္တာအကျဉ်းနိဗ္ဗာန်နဲ့ဉာဏ်မိသနံတရားတိသော၎င်းဘုမိသယုတ်တရားဒီလုံးအတိသာကျွမ်းအာခင်ဥပါရုဇတိချုပ်နည်းယုတ်သိမ့်ပြီးနေပါပြီယဟန်တိရာဂအာယုမသမြဒီပေါ်မှာတက်မဲ့နဲ့သက်ပြီးနေတဲ့ရာဂစိတ်ချုပ်နည်းနေခိတ္တံကျဉ်းနှံသောဒေါသစိတ်ကြီးမျိုးနေတယ်တွေ့ဝင်မှုတွေမောဟတရားတွေချုပ်ငြိပြီးတော့နေသောသဘောဟာ
ဘာသာတရားကိုရောကြောင့်နေရာဒီမိတိတရားကိုခေါ်ပါတယ်ဗျာ။သစ္စာဘုရားရှင်ကယံတို့အမတန်တိဘိကဝေဘာဝိထအမတန်တိခြင်းချင်းသောနိဗ္ဗာန်ကိုဘာဝိထပွားများချက်အမတန်တိဘုဂဝေဒဒဒအမတဆိုတဲ့ဥရင်ကိညာနာချင်းကိညာသိချင်းကိညာနိဗ္ဗာန်ချမ်းသာကိုရောက်ခြင်းနဲ့ကုသိုလ်ဤပွားများချက်အမတဆိုတာမှာတခြားလို့တဲ့မောဟမညာမတည်တဲ့တရားနိဗ္ဗာန်ပဲရှင်သာယံတို့နိဗ္ဗာန်ချမ်းသာကိုမတည်တဲ့တရားလို့ခေါ်တယ်ယံတို့အဲဒီမတည်ရမှညာနိဗ္ဗာန်ကိုရောက်စေနိုင်သောတရားတော်ကမြင့်ခင်ချစ်မခြင်းတရားပဲယံတို့ထိုမြင့်ခင်ချစ်မခြင်းတရားသည်သမာဓိတိကောင်းဝင်ခြင်းသမာသင်္ကပ္ပကောင်းစွာကျင့်စီခြင်းသမာဝါစာကောင်းစွာပြောဆိုခြင်းသမာကမ္မနာကောင်းစွာအားထုတ်ခြင်းကာမတဏ္ဍာသမာကံသမာအာဇီဝကောင်းစွာသင်ဝင်ခြင်းသမာဝဥတ္တိသမာဝါယမကောင်းစွာအားထုတ်ခြင်းသမာတ္တိကောင်းစွာဆုဆက်ခြင်းသမာသမာတိကောင်းစွာတည်ခြင်းယံတို့ဣဉ္စမေကေချေပါခြင်းတရားသည်မေကေချေပါခြင်းတရားသည်ဘုံချင်းကိယနာချင်းကိယသည်ချင်းပညာနိဗ္ဗာန်ကိုရောက်စေနိုင်တဲ့အကြောင်းတရားပဲ။ဒုက္ခခြင်းကြီးနာမဟုတ်တဲ့တရားသည်ဒီမေကေချေပါမနာစေအောင်ကြည့်ရတဲ့တရားသည်မေကေချေပါမသိအောင်ကြည့်ရတဲ့တရားသည်မေကေချေပါဣဉ္စမေကေချေပါခြင်းတရားကိုကြည့်ကြံပွားများအထုခဲ့သည်ရှိသောဒီခန္ဓာတကယ်လုံးကိုဉာဏ်ချုပ်ပြီးကြည့်ယုတ်တဏနာပရမတ္တသာရုပ်ပေါ်မှာထိုးထိုးထွန်းနေကြက်ကပကြည့်တဲ့ရှိသောဩခန္ဓာကြီးဒီခန္ဓာကစက္ကန့်နဲ့စက္ကန့်နဲ့ဥပြနေတယ်စက္ကန့်နဲ့စက္ကန့်နဲ့ငါပြနေတယ်စက္ကန့်နဲ့စက္ကန့်နဲ့တင်ရညာဆောင်တို့သွားနေပါလားငါတို့ခန္ဓာကြီးကဒီမျိုးကိုတရားဟောနေတဲ့ခန္ဓာကြီးတရားနာနေတဲ့ခန္ဓာကြီးကတင်ရင်စက္ကန့်နဲ့တစ်စက္ကန့်ကုန်းနဲ့တစ်စက္ကန့်တင်းမင်းနဲ့နှီးလာလိုက်တမန်နဲ့ကိုယ်ကောင်းပြီတမန်နဲ့သိမင်းနဲ့နီးလာတမန်ကြီးကိုယ်ကောင်းပြီတဏှာရဲ့သိရန်တို့နီးလာပင်ကြီးနဲ့နီးလာတယ်သုတ်တန်နဲ့နီးနီးလာတယ်တေကိုယ်ကောင်းပြီတေသုတ်တန်နဲ့ပူနီးလာတယ်တလကိုယ်ကြီးတလပူနီးလာတယ်တနေကိုယ်တနေပူနီးလာတယ်တတိထာကြီးတေဝိနေတေဝိနေနဲ့အရှိဘက်ကထွက်လာတဲ့နီးနီးကြီးရဲ့အနောက်ကောင်းကြီးကနီးကိုတပြေးပြေးဝင်သွားတယ်လို့ပဲအရှင်ဘုရားထွန်းလာတဲ့နိမင်းကမင်းတို့ဒီအချိန်ကထွန်းလာပြီးတော့အနောက်ဘောရမင်းတို့တပြေးပြေးဝင်သွားသလိုထို့အတူပဲခန္ဓာတို့မြည်ဒီမှာမုန်းတာတဲ့ခန္ဓာကိုယ်ကြီးဒီယောယာမအိုအိုယာမနာနယာမဒေယာတို့ပေါ်နေတယ်မြည်ဒီပုဂ္ဂိုလ်မှာတားလို့မရဘယ်စိဝတ္တဆံမှာစားသုံးလို့မရဘူးတားမြစ်လို့မရဘူးမအိုးအောင်ပဲစိမမတက်နိုင်ဘူးဘယ်တကုတ်ချင်းပုဂ္ဂိုလ်မှတားလို့မရမနာအောင်ဘယ်တကုတ်ချင်းပုဂ္ဂိုလ်မှတားလို့မရမသိအောင်မြည်ပြီးပုဂ္ဂိုလ်များမှတားမြင်လို့မရအတိမရှိတဲ့ဘုရားရှင်တောင်မှနောက်ဆုံးသက်တော်80ပြည့်ပြီဆိုကိုယ်တည်နိုင်မလာမင်းတို့ဥယျာဉ်မှာမြောက်ဘက်ဥပ္ပုံပြီးပြီးတော့ခန္ဓာပရိနိဗ္ဗာန်ဆံရသေးတယ်လုံးလို့ပုဂ္ဂိုလ်မပြောနဲ့တန်ဒီနည်းတရားတော်မျိုးကိုနာမည်မသားလေးရှိကြတဲ့သူတော်ကောင်းများမြတ်စွာဘုရားရှင်ကဒီအညန္တရမိခုကိုမထင်ရှားတော့အရင်လုံးတော်လေးဓမ္မကချုပ်ပြောတယ်လို့ဆိုတယ်တို့တော်သူပါဝန်ကြီးမှာအများကြီးယဟန်တော်လေးယန္တရာပုဂ္ဂိုလ်လေးလည်းအများကြီးအနာဂါပုဂ္ဂိုလ်လေးရောသဂရဂါပုဂ္ဂိုလ်သောတာပန်ပုဂ္ဂိုလ်လေးရောယန္တော်လေးတွေကဘဂဝန်ကြီးတွေကအမျိုးသားတွေကလည်းတချို့တချို့အမျိုးသားတွေအနာဂါကိုဖြစ်နေကြတယ်တရားမြင့်တဲ့တရားနာဖို့လာကြချို့တရားကလေးပြုသောတာပန်ဒီအမျိုးသမီးကြီးရဲ့အလိုပဲ
အရိယာသူတော်ကောင်းတွေငှက်ကိုအလိုရှိတဲ့ပုဂ္ဂိုလ်အရိယာသူတော်ကောင်းမျိုးစိပါတဲ့ပုဂ္ဂိုလ်တို့ဒီနည်းဉာဏ်ဤတဲ့ဉာဏ်ဤတဲ့မှာတဲ့ဘုရားရှင်ရဲ့တကောယန္တမထေရကြီးတို့ကြောင့်ဝလာဘုရားဖူးရတဲ့တရားနာကြတဲ့တဏှိတာမအားနဲ့တဲ့အချိန်မှာညာရောက်ချိန်မှာအအောင်ကြိုးစားပြီးတော့မရောက်မချင်မနေမချစ်သွားကြတာကြဘာဘောဝအတက်ကိုကုသိုလ်ကောင်းမှုတွေဆက်နေကြဘောဝကိုကုသိုလ်နဲ့ဆက်ဒုက္ခတန်တရားလုံးမှာဘောဝကိုအကုသိုလ်နဲ့ဆက်လာပြီးတော့သမုဒိယဒုက္ခသမုဒိယထပ်လာလို့မူဥနာတိဇာတိနိဖြစ်လီမြန်လာပြီးဥပလာမျိုးမိဂုတုကိုတို့နေလာပြီးဆိုတော့ကိုယ်ရဲ့ပုဗ္ဗရာကြီးကမိမိမိမာလေးနဲ့လာပြီးတာနောက်ဆုံးအတောင်မိတော်ဝင်ဒီသွားရတယ်လို့ပဲဘုရင့်ရှင်ကြီးဟာဘုရားကောင်းကြီးဆုံးမတရားတော်ကိုမြို့ရောက်ဝတ်စားပြီးမနေ့မိုးနေ့ငါးကလေးကလောကီအယုံကာမဂုဏ်နဲ့အရှင်နေသုံးချုံးနေလောဘဒေါသမောဟမာမနာအိတ်တာမိစရိဓာတိမယဝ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 နဲ့ဘဝအနာပိနေတဲ့အရှင်မပိနေအနာပိနေတယ်မရှိရှာရင်ဝင်ရင်လုံရင်ကန်ရင်နဲ့တချို့ပုဂ္ဂိုလ်တွေယောဂဝင်တိုင်းသူပြီးသွားတဲ့ပုဂ္ဂိုလ်ရှင်ရှာရင်ဝင်ရင်ကန်ရင်နဲ့ဥရောပြီးကိုယ်နဲ့ဥရောတရားထုတ်ဖို့မြင်တရားမနေနိုင်တော့ယောဂဖြစ်သွားဘူးဒါခါကမဖြစ်လို့တဲ့ကျိုးကမဖြစ်လို့တဲ့နည်းနည်းသေးလို့လည်းဒီအလို့ဒီမလုပ်ခဲ့ဘူးမင်းလျောက်ခဲ့အတိတ်ကလေးရလာပြီဒီလိုလို့လို့စဉ်းစားပြန်တော့လေခန္ဓာကိုခိုင်းမှုမရတော့ဆုံးတော့သွားခြင်းမယိတတရားစကားတော့ဝင်ခြင်းမဒီမကောင်းလို့ခန္ဓာလို့ဖြစ်ပြီဘယ်မှာလဲဘဝတည်းဘလို့တော့ဆရာကောင်းလဲဒီလိုဆုံးတဲ့တရားကြီးကိုမြို့စိတ်ထဲမှာတည်ချအောင်မကြောနာနိုင်ဘူးဆိုရင်ယဟန်လည်းဖြစ်ပြလူပဲဖြစ်မြည်သည့်ပုဂ္ဂိုလ်မဆိုးတန်ត្រာငန်းခီးမှာအလွန်ပင်နိုင်နိုင်မယ်အဲ့ဒါဘုရားပြောခြင်းကဥပမာထပ်ပြီးတော့နိဗ္ဗာန်အကြောင်းနဲ့ပတ်သက်ပြောပြရံညိုးတဲ့ငါပြောဥပမာလေးပြောမယ်ပြောမယ်နားထောင်ကြမြို့မှာချမ်းသာဆိုတာအရှိဘကထွက်လာတဲ့လမ်းကြီးထွက်လာတယ်ထိုနေမိလာမြင်လို့ဒီခေါင်းလျံနဲ့လည်းမကန့်ညိဘူးမဟာဘုရားရှင်ကြီးနဲ့လည်းမကန့်ညိဘူးလေဝဲရရနဲ့မကန့်ညိဘူးနဲ့တသင်းကြီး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 နဲ့အနောက်ကောရာမြေတို့ဝင်သွားသလိုပဲအာသောကိဝါတော်မူကြကုန်သောယန္တမထေရကြီးမြတ်အရိယသူတော်ကောင်းတွေတို့တန်လို့လည်းမောင်းမင်းတို့ပြည်နာအာယုန်ဒီကြားထဲမှာနေရနေရဘုရားရှင်ကြားထဲမှာမင်းတို့ပဲနေရနေရလောဘဒေါသမောဟတွေတောင်းပန်နေတဲ့ပုဂ္ဂိုလ်တွေနဲ့မှာနေရပညာတော်လည်းပဲသူတို့စီမဆုတ်မညှို့ဘူးတဲ့နေမင်းလာမင်းတို့ဒီကောင်းငြိမ်းနဲ့မကန့်ညီမာဝတိမကန့်ညီပဲနဲ့မိမိသွားလို့တဲ့နေရကိုတည်းမိမိသွားပြီးတော့နောက်ဘက်ရပြီးသွားပြီးတကယ်ဆိုရှင်သာတော်ရှင်သမီးတို့လောကမှာကမ္မတံကိုလောင်းငှဝင်ပြီးတော့အရိယသူတော်ကောင်းတတ်ကျင်းပြီးတော့နေတဲ့ပုဂ္ဂိုလ်သည်ငရေတရဇံတို့တည်းအပယ်လေးဘုံတို့ဘယ်တော့မှမကန့်ညီတော့ဘူးဘယ်တော့မှဒုက္ခဒီဝတွေမရောက်တော့ကျန်နေတဲ့လောဘတွေမရှိတော့ဘူးကျန်နေတဲ့ဒေါသတွေမရှိတော့ဘူးကျန်နေတဲ့မောဟမာမနာတွေမရှိတော့ဘူးယုံလို့တန်ခိုးလောဘဒေါသမောဟပဲရှိတယ်လောဘတွေလောဘတွေဝိတ္တမလောဘတွေမရှိတော့လောဘတွေလောဘဒေါသမောဟတွေရဲ့အမြဲတမ်းဆုပ်ယုပ်ပြီးနေခြင်းကြောင့်ထုံပုဂ္ဂိုလ်တို့လောဘဖြစ်တယ်ဖြစ်ဆိုရင်သိလိုက်တယ်ဩငါဒီလောဘကြောင့်ငါပင်မရမည်ဒေါသဖြစ်တယ်ပြန်ထင်းလိုက်တယ်ဒီဒေါသကြောင့်ငါဆင်းရဲမှာမည်မောဟဓိမာနဓိတက်လာ။ဩဒီမောဟမာနဟာငါဘဝကိုအယူဆိုးစေတယ်။ဒါကြောင့်တရားအသည့်ဒီပေါ်သွားပြီးအရိယသူတော်ကောင်းတက်ပြီးကိန်းလာတဲ့ပုဂ္ဂိုလ်ဟာဖြစ်ကျော်တူတယ်တဲ့တရားဓမ္မတို့ရဲ့။ဒီလိုထိုင်လို့ကောင်းလား။
ဉာဏ်ဒီဘုဂ်ဘောမှာဆွဲမရှိတော့ဒီတရားရှိတဲ့ပုဂ္ဂိုလ်ဟာတရားကြီးတရားကြီးကျင့်ကြံတရားအပြည့်အရိယာသူတော်ကောင်းနဲ့ကင်းထားတဲ့ပုဂ္ဂိုလ်တရားတော်နေရရင်လည်းဒုမနေပဲနောက်ဆုံးဒီမကောင်းဖြစ်တယ်အနားမှာလိုမရှိဘူးဘောလို့ကိုတွေ့တာဒီလိုတော့မတွေ့တာဘူးဟိုလိုကိုသတိရဒီလိုတည်းသတိရမရတော့ဘူးမှမမတွေ့တာတော့ဒီမှာကောင်းတဲ့တရားဖြစ်မြင်းကြီးတရားတွေကြိုတင်ပြီးကျင့်ထားတဲ့တရားတွေကြိုတင်ပြီးမြင့်မြတ်သိဝဲတဲ့တရားသီးတဲ့ဝိပဿနာဉာဏ်အရိယသူတော်ကောင်းတဲ့ကျင့်ထားတဲ့ကဇိုင်းဩမမြင်တဲ့ခန္ဓာကြီးမမြင်တဲ့ခန္ဓာကြီးတကယ်ခန္ဓာကိုမမြင်တဲ့ခန္ဓာကိုကြီးမမြင်တဲ့သဘောကိုဆောင်တာကိုကျင့်တဲ့သဘောဆောင်တာကိုဘာတကုမှကိုယ်သဘောမှမဟုတ်ပဲအလုံးလို့ဉာဏ်ဆင်ခြင်ပြီးတော့ချင်းချင်းတတ်တာလေးကနေလို့ရဒါဒီတရားအသည့်ရှိထားတဲ့ပုဂ္ဂိုလ်လေးဉာဏ်တော်ကောင်းဖြစ်ပြီးပုံနေလို့ကောင်းပြီပဲယောဂဖြစ်လာလို့ရှိထုံယောဂတော့ငါလူကြသားမတန်ကြသားမအောင်လို့ငါမယောတော့ဘာဝင်းကြီးလေးကိုဒုက္ခမပေးတော့အလုံးလို့အင်္ဂရေယောဂတည်တည်ငြိမ်ငြိမ်နဲ့ငါဘာလို့ကြသားဘူးညာလို့ကြမလို့တော့တိတ်ကစိတ်ကိုတက်ကောင်းတန်တဲ့ခန္ဓာကိုယ်ကြီးမြင်သာသာလေးတဲ့ဒီလောကကြီးကိုနောက်ခံသွားချက်ဒီကောင်းတယ်တရားမြင့်တာဒီကောင်းတယ်ဘုန်းကြီးတို့ဒီနှလုံးသားကသမားဆိုရင်ဘိုးဘိုးပြီးတော့တရားအယတာလေးကိုသာမန်ယုံကြည်တဲ့ကသူမသိတာဘူးအဲဒီကနှလုံးကိုယ်ကြီးမြန်လာပြီနောက်ဆုံးမှခွဲစိတ်နဲ့နည်းရောစီးကိုရောက်တော့မယ်စီးကိုရောက်ပါဘူးသာမန်ပုဂ္ဂိုလ်ဆိုငါညီကောင်မောင်နှမလည်းမပါဘူးလည်းမဘလို့လုံးမလဲဘလို့ကိုင်မလဲတခါသားမိလည်းမရှိအဲ့ဒါမှဆရာဝန်တွေသူ့ဟာသူ့ခေါ်တာ။နာမပုဂ္ဂိုလ်အားငယ်လေးဘာဖြစ်နေမှာဒီရုံးရင်းစာချက်ချက်ဒီမှာအဲ့ဒီကဘယ်စိတ်မှမဝင်စားစိတ်ကလေးဖတ်စုခန္ဓာကိုလှူထမ်းလိုက်တယ်။တဲ့ဆရာရင်းဆရာမတွေခင်ဗျားတို့စိတ်တညာလွတ်တော့လှူထမ်းတယ်ကိုယ်အလုပ်ကိုလုပ်မယ်။ဖြစ်စုစိတ်ကိုဟာလိယကိုထောက်တယ်ဘုံဘုံတို့ကဒီဟာလိယဝတ္ထုဟာလိယရှိပဲကိုအများတန်းအားရှိရင်းနှီးကိုထားအောင်ပညာတက်ပြီးဒီနှလုံးကုန်လာလေးအဲ့ဒီသဘောလေးဖြစ်ချင်းပြချင်းကိုကြီးနေနေအလိုတင်းတင်းမှုမှုမျိုးဖြစ်နှလုံးကုန်ကအလိုတင်းမှုမှုမျိုးတင်းမှုပဲဖြစ်နေဖြစ်နိုင်ပြန်လဲဖြစ်ချင်းပြချင်းကြီးကြီးချင်းချင်းသာသာလေးဒါလေးတစ်ခုပဲကြည့်နေတော့လာမယ်ချင်းချင်းသာသာလေးဘုရားဝတ္ထုကိုကြည့်ပြီးတဲ့တတိဖြစ်နိုင်ပြီးဖြစ်ချင်းပြချင်းကြီးနေအဲ့ဒါနဲ့ဘာလို့မှမသူ့ဟာသူကိစ္စပြီးပြီဆိုတော့မှအိုအီးပြီးပြီလားအဲ့ဒါလို့အဲ့တော့ယောက်ျားနိုးတော်လားဆိုပြီးပြီဆိုတော့မှအတန်လေးတော့အော်သူတို့ကိစ္စပြီးခင်ဗျားတို့ကိစ္စပြီးပြီလားအဲ့ဒါဖြစ်တာနိုးချတာပြန်တော့ထားလာညီအီးချင်းချင်းတတာချမ်းသာပြီးဘာဝေဒနာကောခံစားခွင့်မရှိရင်မောတာတို့ဘာဖြစ်လာတော့မရှိအဲ့လိုကြွားတာမို့ကုန်ခဲ့တဲ့ဒါတော့အပေါ်ကုန်ခဲ့တဲ့ဟိုစက်တလာဆက်လိုက်ပဲအဲ့ဒီမှာနှလုံးတစ်ပယ်အဲ့ဒီမှာသွားပြီးစတင်ထည့်ရအဲ့ဒီနန်းကြီးညလေးကထည့်တယ်ဒီစီစီကမောင်းလို့တရားဟောတော့တာအားဖြစ်ပြီတာမန်လေးလောက်ပဲဘုပ္ပဓမ္မကျင်းတော့နည်းနည်းလောက်9ရက်6ရက်လောက်တော့ဒီမှာလေရင်မှုပူချင်းပြီးတကူလုံးမှာပူလောင်ပြီးတယ်ဒါပေမဲ့အတန်ထုတ်လို့မရ၄ရက်လောက်နဲ့အတန်ထုတ်လို့ဘယ်ဟောလို့မရဘူးပထမကိုယ်ရင်ငါးရက်လောက်ပါစတင်တယ်ထဲသူ။ဒါပေမဲ့ဟောပြစူးစားတယ်စူးစားတယ်နော်ငါးရက်လောက်ဆိုအလန့်ထွက်။၆ရက်လောက်မှတရားစခန်းဆက်ခွင့်။အဲဒီဆရာဝန်တွေဆရာမတို့အာအောင်တဲ့နေရှင်ပြတပည့်တော်တို့ဆိုလို့ရင်အနည်းဆုံးတစ်လနှစ်လလောက်နားရတယ်။ချစ်အေးစီးပဲ။ခန္ဓာတို့အတူရနေတာဘူးကိုယ်ကကြည့်နေတာဘူး။ဘုရားဆိုတာဘုလိုလိုတရားဝိပဿနာတရားဟောတယ်။ခန္ဓာကိုကြည့်ပြီးတော့ဟောတယ်စာအုပ်ကြည့်ပြီးဟောတာမဟုတ်ဘူးအလင်းကျင်းတဲ့ခန္ဓာကိုယ်ဉာဏ်နဲ့လူကျင့်တဲ့ဉာဏ်များရှိနေထားတဲ့အတွက်တာကြောင့်ဒီဓမ္မတတ္တိတွေရှိနေတဲ့အတွက်ခန္ဓာကိုယ်ထဲမှာထင်ရှားမှုထုတ်ပြီးတော့ပြောနေတယ်နောက်ပြီးတော့ဒဂရမတွေခန္ဓာကိုယ်လှမ်းပြီးတော့ညှက်နေတယ်ပြီးတော့ခန္ဓာအချင်းနဲ့ဒီကခန္ဓာနဲ့ဒဂရမတွေခန္ဓာတွေ့ပြီးတော့ပြတယ်ကြည့်နေတဲ့ပုဂ္ဂိုလ်ကတော့ဝိမှန်နေတာပေါ့မကြည့်တဲ့ပုဂ္ဂိုလ်ကတောင်းတမှုတွေတွေ့တဲ့ပုဂ္ဂိုလ်ကဘာသိမှာမပေါ့ဘူးဟောတဲ့တရားကိုနားမလဲတယ်လည်းဖြစ်ရောင်းလည်းဖြစ်
တကယ်တရားလို့ချုပ်ချက်ချက်ကြိုက်တဲ့ပုဂ္ဂိုလ်ကဒီဟောလို့တဲ့စကားလုံးလေးကိုတစ်လုံးချင်းတော့ဥပမာမှာဘုရားမှာမှာပဲအရှိနေတဲ့နေကိုင်းဖြစ်တရားကအဲ့ဒါလို့တရားသားတွေကဓမ္မရတ္တတွေပေါ်အောင်ကိုတော့ကလက်ကျင်ရဓမ္မရတ္တပေါ်လက်ကျင့်တတ်ပြီဆိုဒီဓမ္မတတ်တွေဝိပဿနာဉာဏ်လေးတွေသစ္စာတရားတွေဟောလိုက်ပြီဆိုဘုရားတရားနာလို့ကိုမဝဖြစ်တရားမှတ်လို့ကိုမဝဖြစ်ဘာဖြစ်လို့ ညာရောက်နေလို့အလင်းကြီးလေးအကောင်းလို့ဒါကြောင့်မလို့ဒကာရမကြီးတရားကိုလေအိမ်ရောက်တဲ့ခါလဲတရားစကံပြီးတော့အိမ်ရောက်တဲ့မထိုင်နေတဲ့ထိုင်နေတဲ့အမှန်ရှိတဲ့အမှန်ရှိတဲ့အလင်းကြီးလေးမြင်ရကြုံစားအလင်းကြီးလေးမြင်ရတဲ့ပုဂ္ဂိုလ်ဒီတရားစကံကြီးများဖွင့်ခဲ့မယ်ဆိုအနည်းငယ်အချိန်မှာနှလုံးသွင်းနေတဲ့ခန္ဓာတဘောကိုမြင်တော့ပြီဒီပေါ့သစ္စာဘုရားကပြောလဲဆိုတော့ညာတို့တဲ့တရားအလင်းကြီး
မိကိုယ်လည်းမပင်မသိဘူးငါဘုရားကိုယ်လည်းမပင်မသိဘူးတဲ့ဆိုလိုတာကဒီတရားလေးဒီမှတ်ချင်းနဲ့မှတ်ချင်းနဲ့အလေးချင်းတွေတရားလေးဒီမှတ်ပြီးတော့ဝိပဿနာဉာဏ်လေးကိုပေါ်ထားတဲ့ပုဂ္ဂိုလ်ကြီးသစ္စာတရားတွေကိုမြောင်းဟောလိုက်တဲ့အခါကာလမှာတရားဟောတဲ့ပုဂ္ဂိုလ်ကိုလည်းမပင်မဘူးတဲ့အနည်းငယ်သာဟောလိုက်ရတယ်ချစ်ချစ်တိုင်းတိုင်းဆိုရင်မညာပူညာပေါ်သောအရိယာဖြစ်သွားတာပဲပြီးတော့ကြိုတင်ပြီးနိဗ္ဗာန်တဲ့ဒုက္ခကြောင့်ပုဂ္ဂိုလ်ကိုလည်းမိမိကိုယ်ကိုလည်းပဲအနည်းငယ်သာတရားလို့နာမည်နာမည်နဲ့ဉာဏ်အမြင်ရှင်းပြီးတော့ဒုက္ခသစ္စာမှမဂ္ဂသစ္စာကိုဒုက္ခသစ္စာမှမဂ္ဂသစ္စာတို့မဂ္ဂသစ္စာမှညီရောဓသစ္စာကိုကြည့်စုပြီးသွားတာပဲ။ငါဘုရားကိုယ်မပင်ငါမို့မိမိကိုယ်လည်းမပင်မစီတာကျိုတင်လက်ကျင့်ထားတော့တရားပဲတဲ့ဘုရားက။ဒါကြောင့်မို့လို့ယောဂီတို့အလုံးငါဓမ္မလေးမြည်သည့်ပုဂ္ဂိုလ်မဆိုသစ္စာတရားတွေကိုနားလဲနာကျင့်လဲကျင့်ပါ။ဒီတရားတွေနာဒီတရားတွေကျင့်ပြီးတော့အသုံးပြုမှများတဲ့စိတ်ထဲမှာလေမြင့်ရသောဘဝပိုင်ရှင်ကိုကြောက်သွားမှာ။ဒါကြောင့်တရားဆိုတာလေမလုံးမဖြစ်တဲ့အလို့မကျင့်မဖြစ်တဲ့အလို့ဒီတရားလေးကိုပုံမှန်တက်တဲ့ကျိုးစားအားထုတ်မှဒုက္ခဆုံးလို့ခေါ်သွားတာ။ယောဂင်ပြီးပြီရန်လို့တဲ့။ရာဂင်ကယောရောဒုသိကယောမောဟကံဒီရာဂဒေါသမောဟတရားဒီလောကီတမတဲ့ရာဂဒီခက်တဲ့ကျဉ်းနေသောနှလုံးမသားရသောမကျင်မနဲ့တဲ့အမျက်ချွတ်ခြင်းတိမှုသောဒေါသ။ဒုဝိမင်းကိုမောဟသူချုပ်ငြိရာဖြစ်သောတရားဒီနိဗ္ဗာန်ပဲ။သူမင်းရဲ့ပုံဉာဏ်မြင့်ဤဘံကိုအလိုရှိတဲ့ပုဂ္ဂိုလ်သည်မြို့ရဲ့ရှင်ပါအကျင့်တရားကိုကြည်ညာမသီလမိတ်ခင်သမာဓိမိတ်ခင်ပညာမိတ်ခင်သီလမိတ်ခင်ကာယကံဝစီကံသုံးပါးကာယကံသုံးပါးဝစီကံ၄ပါးတို့ကိုလုံးချုံဆောင်သိခြင်းကာယကံသုံးပါးသုတေမတ္တသုလမကုသုဘသမေတမပြေမောက်ကာယကံသုံးပါးနဲ့ဝစီကံ၄ပါးအဲ့ဒီကာယကံသုံးပါးနဲ့ဝစီကံ၄ပါးပြည့်စုံတဲ့ပုဂ္ဂိုလ်ဟာအဲ့ဒါသီလရှိတဲ့ပုဂ္ဂိုလ်ဘုရားဝါရလေးလည်းဘုံစကားမပြောဘူးဒီသမဝါစာကြောင့်လည်းဂုံတဲ့ရံသွားတဲ့စကားလုံးကိုမပြောဆိုဘူးတင်ရတဲ့တဲ့စကားကိုမပြောဘူးဘယ်ပေါ်နေမှာဖီလာကန့်တဲ့စကားကိုမပြောဆိုဘူးဒီလဝိတုကြီးဖြစ်ပါဘူးအဲလိုဒီလစင်ကြဲတဲ့ပုဂ္ဂိုလ်ကြီးတတိဝရိယသမာဓိဆိုတဲ့သမာဓိမြေကိန်း၃ပါးကိုယ်မူရမန္တေမြဒီကိုလုံးလုံးဝရိယတင်ပြီးတော့ကျူစမ်းနေဝရိယသမာဝါယမမြင့်ဘုန်းတော်ရဲ့သဘောတရားစူးစူးဆဲဆဲနဲ့ကဲကပ်ပြီးကြည်နေတဲ့သမာတ္တိမြင့်တီတီငင်းနဲ့ကိလေသာတရားတွေခေါင်းပါပဲတီတီချင်းနဲ့ခန္ဓာကိုကဲကပ်ကြည့်သမာဓိသမာသင်္ကပ္ပသမာသင်္ကပ္ပမြင့်ကတကုလုံးကိုဉာဏ်နဲ့ချုပ်ပြီးသုံးသပ်တယ်ဩခန္ဓာကိုရအမြဲမပြတ်ဟောက်ရဲ့ဉစင်းညာကိုဖောက်ပြန်တဲ့ခန္ဓာမကောင်းတဲ့ခန္ဓာမကောင်းတဲ့ခန္ဓာမကောင်းတဲ့ခန္ဓာလို့သုံးသပ်နေတာကသမာသင်္ကပ္ပမိတ္တ။သူမကောင်းတဲ့ခန္ဓာကိုဉာဏ်နဲ့ကြည့်လိုက်တဲ့ကြည့်တဲ့မှာအကြည့်ခန္ဓာတဲ့အကြည့်ညာမှာဖြစ်ပြီးပစ္စည်းညာမြင်နေတဲ့ဆုံးဖြတ်လိုက်တာကသမာဓိတိမိတ္တ။သုံးသပ်တာကသမာသင်္ကပ္ပမိတ္တဆုံးဖြတ်လိုက်တဲ့သမာဓိတိမိတ္တ။ဩဒါကဒီလိုကိုဒုက္ခဆုံးမှဒါမင်းလို့ဆုံးဖြတ်လိုက်တဲ့သမာဓိတိမိတ္တပဲ။အဲ့ဒီမိတ္တချစ်ပါအကျင့်တရားသည်ယံကုန်တဲ့ဒုက္ခချုပ်ငြိမ်းကြောင်းတရားပဲလို့အစဘုရားဟောတော်မူခဲ့သောတရားတော်မျိုးကိုယနေ့ယခုနာယူမှတ်သားရသောပုဂ္ဂိုလ်စေနာတရားဆုံးအားထုတ်ကြောင်းလည်းဟုတ်ချီအိမိနာပုညကံမင်းဘုရားမြတ်စွာဆင်းရဲ၏ဩဘောညံပြအပ်သောတရားတိတ္တမြင်တတ်သူကိုနာယူပြသောသုံးသပ်စင်ရသောပုဂ္ဂိုလ်စေနာတရားဆုံးအားထုတ်ကြောင်းသန္တရာဘယံချဲ့ရဲ့ဗမာမင်းမပြန်လည်းပတ်လည်းကြည့်သောသန္တရာဘိလိကြီးကို
င်းကြွားကြောင်းတော်လုံးကြကုန်သည်ဖြင့်နိဗ္ဗာန်ဘယ်တော့မှအိုစရာမရှိဘယ်တော့မှနာစရာမရှိဘယ်တော့မှသိစရာမရှိတဲ့မြင့်မြတ်ပုံညာနိဗ္ဗာန်ချမ်းသာကိုအင်းကြီးဆက်ရောက်နိုင်အောင်ကြိုးစားအားထုတ်နိုင်ကြစေကုန်ရာသတည်းကုသိုလ်တရားတွေရင်ဝင်ပိုက်ပြီးတလောကလုံးကိုမေတ္တာဖြန့်ဝေကြမယ်မေတ္တာကမ္မဋ္ဌာန်းစီးဖြန့်ကြမယ်အထင်ရမှဉာဏ်ဘောဝဝချမ်းသာကိုစေရဲ့ကြပါစေအန္တရာယ်ပြင်းဘိဓိဝိစုလည်းဝင်ချမ်းသာကြပါစေအောအညမဉာဏ်ဘောဝဝရှင်သံဃောစိတ်ငြိမ်းကြပါစေ။ဘုရားရှင်ရှင်ဘုရားရှင်ချမ်းသာကြပါစေ။အနုမဒံစေတံဝံမြာဂလဝံရှင်သံဃောစိတ်ငြိမ်းကြပါစေ။အန္တရံပင်ဘိနေဘုရှင်လည်းငြိမ်းချမ်းသာကြပါစေ။ဘုရားရှင်ရောင်းမောင်းတေယောနာမြာဂလဝံချမ်းသာကိုစိတ်ငြိမ်းကြပါစေ။အန္တရာယ်ကိုမင်းမျိုးစင်လည်းမင်းချမ်းသာကြလို့စေ။ဘုံစိတ်ညချောင်းဉာဏ်ဘောဉာဏ်မောင်ကြောင်းစေ။ဘုံစိတ်ညချောင်းဉာဏ်ဘောချမ်းသာကြလို့စေ။ဒီဒါနနောင်တို့စဉ်သောချိန်ပြောင်းကြပါစေ။ဣန္ဒံယံတုသောတံကိုအဘူတိပါစေ။ဣန္ဒံယောဇံဘုမဇိဖြင့်ဣဇံယံမစေ။အန္တိနံဘုဇိတောခြေယံယံမစေ။ဘုမိဒံသံသံဝံလံဣဇံယံမစေ။ဘုမိဒံသုအဝံဝိဉ္ဇဉ္ဇံဇံဝံစေဤဘုရယနာဘုညံဇံအမတဘေမံဣနိနေဗံဘုဣနိကံဒေါသံယောစီဘာယေနိယခုအာတောဇံယာမြာဘံကံဘုဣဝစေယံယောဓမ္မာနိဩမံသောဇံဩဇံနက္ခာဣင်္ဂါယေစိတံနောလောသောဘုံသောဇေတိဖြစ်ခြင်းတမေစိရှိတမေမဝေနိယာယောသာဇဝံစေဣမောဝိနိတိမြေဟောနိန္ဒာဟုဟောစေသောဘုဒ္ဓမိဟာတိယအမြေနိယဘုရားမူကြပါဘုရားတိယဒုရံသံဃောဩတာကံမိတံနေသံဃောဘုရားတော်ယံသောဘုဒ္ဓမိတံယေဘုရားဝိသာဇောင်းချေသံသံဃောသာဝေဘုဒ္ဓဘုရားတိရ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 မေတ္တာမေတ္တာမေတ္တာကျမ်းဘုရားလိယာမူရတို့ဘုရားဘုရားဖြစ်တဲ့နေ့ကျွန်တော်တို့အထူးရတော်ဘုသောမင်းသားတို့ကိုသင်္ခေတဝန်သားရဇမန်ဖြစ်တာဘုရားဘုရားဘုရားအလုံးကိုစိနေတဲ့ကျမ်းမှာချမ်းသာလို့ဘုရားတို့တော်ကောင်းများတည်ရသောမေညာပုညံနိဗ္ဗာန်ချမ်းသာလင်းမြတ်သောအသိဉာဏ်တို့ဖြင့်ယချီခံစားနိုင်ကြပါစေ
Obrigada.